အောက်ချင်းသမီးပြိုလေးတွေပေါ့နော်ကျွန်တော်တို့ရဲ့သူရဲကောင်းအောက်ချင်းသမီးပြိုလေးတွေပါအဲသူတို့ရဲ့လေ့ကျင့်မှုတွေပေါ့နော်အဲအဲ့လိုမျိုးတိုင်းပြည်အတွက်တိုင်ပွဲဝင်မှုအတွက်လေ့ကျင့်ပြင်ဆင်နေရတယ်အဲ့တော့တော်လိုင်းကြီးမဟုတ်ချအောင်ရမယ်နော်ဟောပါပြီအဲ့တော့လေ့ကျင့်မှုတွေဒီလိုပြုလုပ်နေတယ်အနေထားမှာစကားသံတစ်ခုထွက်လာတယ်အဲ့ဒီစကားသံဟာမရောက်နိုင်လို့အုပ်စုကိုတော်တော်လေး ไม่เอาอะไรดูอุสุชาเลยมาตลอดเลยตุ๊ยเป็ดฉอกชาตัวเมย์รู้แล้วจนเราเหมียวเล่นเลยป่ะเนาะจนเราไอ้สกาดันนี่บาสกาดันส่วนอะยินหน้าท้องจริงอ่ะตะคุกุลาเนบีอ่าตะคุกุลาเนบีคุกุลาเนบีอ่าคุกุทูชาลาเมอืมทูชาได้ตะคุกุชื่อเนี่ยอืมจะเกมาตะคุกุลาเลยมั้ยโอเคสอนนี่ตะคุกุลาเมย์ โอเคตะคุกุลาเมตะคุกุทูชาลาลาเลยมั้ยตะคุกุลาเลยพี่ทูชาลาตะคุกุลาเมตะคุกุลาเลยพี่อ้าวอ้าวจะทูชาได้ยังไงตะคุกุลาเลยพี่ตะคุกุลาเลยพี่สอนนี่เนาะอาจารย์มีทูชาลาตะคุกุลาเลย Voice of freedom. ဘာလာနေလဲတော့မသိလာပြီเนาะလာနေပြီလာနေပြီလို့ပြောရတယ်တခုခုပဲเนาะအဲအဲ့တခုခုလာနေပြီဆိုတဲ့စကားလေးကိုပဲဘုံမရရပွက်ထဲမှာလောင်သွားတယ်ဗျာเนาะလောင်သွားတယ်အဲကြောက်ချီးပန်းနေပြီပေါ့เนาะအဲတခုခုလာနေပြီတဲ့အဲဘုံမရရပွက်မှာဘယ်လိုတွေပြောကြလဲဆိုတော့ရန်သူအခြေအနေကတော့တဲ့ရန်သူတပ်ပေါင်းစု ထိုးစစ်ကြီးစားတော့မယ်ဟာအဲ့ဆိုကျွန်တော်တို့ပြောတဲ့တခုခုကအဲ့ဒါလာမသိဘူးအဲ့ဒါလာမသိဘူးเนาะမင်းအောင်လိုင်းအိတ်ပြောပါမလားမသိဘူးเนาะအာဆက်ကတော့အလက်ဘိုးကနေပြီးတော့မှရုရှားကိုထွက်ပြေးသွားပြီခွေးပြေးဝက်ပြီးမင်းအောင်လိုင်းလေလေးရင်တွေပါအစင်စ်ပြင်လာတာမသိဘူးเนาะသူရဲ့လေရင်ပြန်တန်းမှုအတွက်ပေါ့เนาะဒါစစ်စေးရေးတွေပါအလုပ်ကြီးနေတူတယ်เนาะအဲ့တော့ရန်သူတပ်ပေါင်းစုထိုးစစ်
ပါတယ်ရန်သူတွေကတဲ့အပြော့အထည်တွေ့ရင်အရင်ဝင်ဆောင်ပါတယ်เนาะမြို့အချုပ်အလင်းမြန်ကြာဆုံးနိုင်ပါတယ်ဟာကျွန်တော်တို့ဘာမှတော့မပြောရသေးဘူးဗျာတခုခုလာမယ်လို့ပဲပြောရသေးတယ်ဘလို့ဖြစ်တာတော့အဲ့လောက်တော့ကြောက်သွေးကြီးနေလားမလို့เนาะဘာမှတော့မပြောရသေးဘူးအဲ့ဘလို့ပြောလဲဆိုတော့နောက်ထပ်ထပ်ရှိသေးတယ်အော် AA နဲ့ KIA တို့လက်တွဲပြီးတော့မှာတဲ့အာစကိုင်းနဲ့မကွေးပါမှာ PDF တွေကိုစူးစီးပြီးတပေါင်းစုကြီးနဲ့ထိုးစစ်တွေဆင်တော့မယ်မိမိတို့ဘက်ကတဲ့တပေါင်းစုထိုးစစ်ကိုတံပြန်ဖို့အဲတံပြန်လို့ရှိရင်တဲ့တချို့သောမြို့တွေတိုက်နယ်တွေရန်သူလက်အလင်းအမြန်
จ้าနိုင်နေတယ်တမိသားစုတွေနေရာအမြန်ရှိထားကြပါဘာမဟုတ်တခုခုလာမယ်လို့စကားလေးပဲပြောလိုက်တာသူပြတ်ချောက်ချသွားတယ်တော့ဒါဘောမကြီးရောက်ကမှာဒါဒီလိုရေးတဲ့កောင်းကြီးอ่ะဒါအန်ဒီလုတ်ကင်းနေတဲ့កောင်းကြီးအဲ့တော့အန်ဒီရှိရင်ဘင်းအောင်လဲဘယ်လောက်ကြောင်းနေမှာမသိနော်ဒါမဲ့ဒီဘက်ကဒီဘက်ကပေါ်တက်မပြတ်ပါဘူးအဲပေါ်တက်မပြတ်တဲ့အပြင်ပေါက်ပန်းလေးစိတ် ထပ်ပြောထားသေးတယ်เนาะအောက်မှာပါလိမ့်မယ်เนาะဒါတော့တစ်ခုပေါ့เนาะနောက်တစ်ခုကတော့ကျွန်တော်တို့ရခိုင်ပြည်နယ်စစ်အခြေအနေမှာအဲကွာမျိုးဘက်ကကွာသူတို့မျိုးထဲမှာเนาะမျိုးထဲမှာခံစစ်တွေပြင်နေရတဲ့အနေအထားဖြစ်သွားပြီပေါ့เนาะအဲ့တော့အပြင်ဘက်မှာရှိတဲ့ကာကင်းတွေစခန်းတွေစုပ်ရင်းစုပ်ရင်းနဲ့ဒါမျိုးတွေကိုတော်တော်လေးရောက်သွားပြီရောက်သွားပြီးအခုမျိုးကိုကျွန်တော်တို့တော်တော်လေးတပ်ဖွဲ့တ
ကျွန်တော်တို့ဘီဒီယားတွေအရအပုတ်ကောင်ကြီးရှင်းလင်းပေးနေရတယ်ဗျာเนาะ စင်းသာစင်းသာကြည့်တော့เนาะအဲ့တော့နိုမန်29ရက်နေ့နဲ့6နိုင်30ကမှာမင်းလာမျိုးနဲ့အပိုင်ပိုးရုံမှာအတွင်းမှာရှိတယ်မြို့ချောင်းစင်ကန့်လန့်ရုံမှာဖြတ်ကျော်လန့်ခါချင်းတောင်မော်ကိုပြီးခဲ့ရက်ကပြီးခဲ့ရက်ကเนาะခါချင်းတောင်မော်တက်လာတဲ့အင်အား 80ကောင်တွေကိုဒီတိုင်းပဲဆုံးပြသွားခဲ့ပါတယ်ပြန်မသေးပါဘူးတေယူချင်းမရှိပါဘူးအဲ့ဒီဦးတလုံးတောင်ပေါ်မှာပဲဆုံးပြခဲ့တယ်အမအလောင်းတွေကနော်လူမ30ရက်နေကျတော့ပုတ်ပြီးပေါ့ဗျာ29ရက်နေဆိုတော့3ရက်ပေါ့နော်3ရက်ဆိုတော့ဒီကောင်တွေကပုတ်ပြီးပေါ့ရက်ရှိခံမဲ့ကောင်တွေကမဟုတ်တော့တရက်နဲ့ပုတ်ပုတ်မဲ့ကောင်တွေနော်အဲ့တော့အပုတ်နဲ့နေတာဆိုးရွားထွက်ပေါ်လာထွက်ပေါ်လာတော့ဒါတော
And never can I option it, eh? The show lonely, you will do it, huh? Dog on his side, actually made, shinning lonely, you worried on, and never can I, ha, do car, no? ตรุตรุเนี่ยตรุอ่ะตีว้าได้ที่ทุกข์ปี้อ่ะเนาะอนันต์เนี่ยทุกข์ปี้แกเนาะตะชู่อ่ะฉิริละดิเวจันเนี่ยสิกุ้ยลองตะชู่ก็เมียจีเนี่ยพုံมีตะกานนี่เนี่ยอุ้ยถ่าเลยอนันต์มะคันไหนผิดปีอนาตวามะยาหลูเนี่ยมัดดันตะบုံนี่เนาะตึกไม่ย้ายไหนหลูเนาะถ่าตารีตะคันเตยต้องเสร็จต้องยันเนี่ยก็ပြောတာบ่เนาะอะแล้วไอ้หลูตําบูถ่าล่ะบ่เนาะเมียออนไลน์เสร็จแต่ก็ก่อนเนี่ยไอ้หลูตําบูถ่าอะแล้วกูสิตาတော့กูตําบูไ
ကျွန်တော်တို့နိုင်ငံရဲ့တည်ငြိမ်ဖွံ့ဖြိုးရေးနဲ့ငြိမ်းချမ်းရေးကိုတရင်အတူများကဟန်တာဖြတ်စည်းနေတယ်ဆိုပြီးတော့ပြောတယ်တဲ့နော်အဲ့ကျွန်တော်တို့နိုင်ငံရဲ့တည်ငြိမ်အေးချမ်းမှုနဲ့ဖွံ့ဖြိုးမှုအရှိန်အဟုန်ကို တရင်အတူရောင်တွေကအမုန်းစကားတွေနဲ့ဟဲ့တရင်ချက်လက်တွေကအဲ့ဟန်တာဖြတ်စည်းလေးရရှိနေပါတယ်အဲအဲသူတို့နိုင်ငံရေးပေါ့ဗျာနိုင်ငံရဲ့တည်ငြိမ်အေးချမ်းမှုနဲ့ဖွံ့ဖြိုးမှုအရှိန်အဟုန်ပေါ့ဘာဒီတည်ငြိမ်အေးချမ်းမှုဘာဒီဖွံ့ဖြိုးမှုလိုချင်နေတာတော့တရင်အတူရောင်တွေအမုန်းစကားတွေတကယ်တမ်းတရင်အတူရောင်တွေအမုန်းစကားတွေပြောနေတာသူတို့ဘက်ကလေကျွန်တော်တို့ကတရင်မှန်နေပြီပဲပြောနေတာ အမှန်နေရွေးချပြတာဘယ်ရောက်တင်သေးတယ်အလောင်းနေနဲ့လဲချပြတာเนาะတကယ်မဟုတ်တာလောက်တာလည်းချပြတာတကယ်လည်းမြေပြင်မှာเนาะစုတ်ပြတ်တတ်အောင်ပြည်သူကခံနေရတာနေစဉ်နဲ့မြတ်เนาะဘယ်အချိန်ကပေါ်တာလာဆွဲမလဲဘယ်အချိန်ကလာစည်းကုန်မလဲတိုင်းပြည်ကမငြိမ်မသက်ဖြစ်နေတဲ့အခါကျတော့ဘယ်အချိန်မှငါလာဓမြတိုင်မလဲနေရာဘောင်းစုံတောင်ဘောင်းစုံမှာအနိုင်ကျင့်မှုအမျိုးမျိုးနဲ့ပြည်သူကခံနေရတာအာတ
ကိုရီကိုရီရင်ခံရတာမဟုတ်ဘူးเนาะသူတို့ရဲ့မိသားစုတွေပါခံနေရတာဒါဟုတ်ဒီဘက်ကဘာတွေရောက်ပြောတယ်မင်းเนาะ
တိုင်းနာစီလုံးညီညွတ်မှုကိုဖြတ်စည်းစေနိုင်ပါတယ်တိုင်းနာစီလုံးညီညွတ်မှုကိုငကိုရေကဖြတ်စည်းထားတာနကိုကလေးကကိုဖြတ်စည်းထားတာအဲ့လိုဖြတ်စည်းမှတမတော်ရှိမှဒီတိုင်းကြီးကအထုံးရှင်မဲဆိုတဲ့ကွန်ဆက်မျိုးလူလူကြားထဲမှာရိုက်ထည့်ထားတာအော်တိုင်းနာတွေကဟိုတမင်းဒီတမင်းဟာဟိုတဖွဲ့ဒီတဖွဲ့နဲ့လက်နဲ့တွေကင်ပြီးတော့မှဒီလိုတိုင်းပြည်မှာဒီလိုရှိနေတာအင်အားတောင့်တင်းနဲ့ဒီလိ
ไม่รู้เหมียวอ่ะจนเราอาลองเนี่ยเหมียวมาได้เนี่ยใหญ่ๆปานไหนกูแหละอนาคตจะเสียบ่าเลยอ่ะไม่ตายตาฤกูนิเมงกะซะสึกก้องเฉยบิคุยตาไม่ยอมมาเนี่ยไอ้หลูเปล่าเลยประสักกะใหญ่ๆปานไหนกูอนาคตจะเสียเลยใหญ่ๆอยู่จริงเนี่ยอซอยี้เกเรกะเนาะ 啊，要提别是干啥出出来表演，把你表演不定了，表演你咋表演的了？都表演的是干啥的呀？你现在嘛，心里头啥的？啊，来来来来，出来了。哎，路都到来，阿古都比奶奶高没呀？喏，我讲路表演，我讲毛病喏。啊，原来古古原来是的，但那，我那个，嗯，古大原来当，我那没事。而南安这边呢，别个大概目的，别包下去嘛，但那咱那个伢，一讲怕木匠户的讲啊。 อ่าตุ๊กอกกะตุ๊กนัวฤโหอายุไกลดิปี่ตุโหสะเต็นตับชะโลดีไตปวยดิဖြစ်လာတာမဟုတ်ဘူးလားအတော်မဲတော်မဲနောက်ထပ်ပါလဲအန်အေဒီရဲ့မဲမတမ်းပါဘူးကြောင့်၎င်းနဲ့ဟာဒါတွေပဲဒါတွေပဲဒါတွေပဲနော်အဲ့လိုကောင်မျိုးပေါ့နော်ငပြူကငပြေတခိုးကလူဟဲ့ပေါ့ဗျာနော်ငပြူကငပြေတခိုးကလူဟဲ့ပေါ့အဲ့လိုအာနာရှင်တွေကသူတို့ရဲ့လုပ်ရည်တွေကတတိယတွေရတိလား တကယ်ပြောတော့အာနာရှင်တွေကသူတို့လုပ်ရတဲ့တတိယတွေဟိုကောင်ကျွန်တော်တို့ဂျာမနီဟစ်တလာရဲ့ပြန်ကြားရေးဝန်ကြီးเนาะကိုပဲကိုပဲစစ်ကရှုံးနေပြီလားထွက်ပြောလိုက်စစ်နိုင်နေတာနိုင်နေတယ်သူတို့နိုင်နေဘလို့နိုင်နေရဲ့အဲ့လိုပဲအမြင်နဲ့ပြောတာအာဒီကောင်တွေကဘလို့အကြမ်းဖက်ဘလို့လုပ်တာအဲ့ဒီကောင်တွေကဘလို့တုတ်တင်ပလိုက်တာအဒီမှာမိတ်တွေကိုနိုင်နေတယ်နောက်ဆုံးချိန်ထိနိုင်နေတယ်နောက်
ဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့ဒီမှာကျွန်တော်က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 တော့
ကျင်းနေရှင်တဲ့ဟိုဒရုန်းမိုင်းနေတိုက်ခိုက်မှုတဲ့เนาะစစ်တပ်ဘက်ကဒါတိစုံမှုရှိတယ်တဲ့เนาะအဲ့တော့တိစုံမှုအရေးအတွက်ကတော့မတိရှိရသေးဘူးเนาะနှစ်ဆက်ကိုရနေ့မှာเนาะမြောက်ရမားချောင်းနေမှာပေါ့เนาะမြောက်ရမားချောင်းနေမှာကိုင်းတာဒါတခုပေါ့နောက်ထပ်အနေမတက်အထိုင်မတက်တကောင်တော့လက်သွားပြန်ပြီเนาะအဲ့တော့ဝင်ပြောကြမ်းနေပြန်เนาะဝင်ပြမျိုးပါဝင်ပြမှာစစ်တပ်တက်တက်ပဲရှိတယ်စစ
ပွင့်ပြူမှာတဲ့ပီဒီအက်တက်ဖို့ဝင်နေကိုချင်းချောက်စာပို့တဲ့စစ်တပ်အတွက်ဒါတသားတက်စုဆောင်ပေးနေတဲ့ဆယ်တော်ရွာဆယ်တော်ရွာအုပ်ချုပ်ရေးမှုထေးဝင်းထေးဝင်းရတော့ဒါအကန့်ခံလိုက်ရပြီနော်လက်သွားချရအောင်မင်းမှုခရိုင်မှတ်ခွန်တိုင်ရင်ကပြောတော့ဗောနော်နောက်တစ်ခုပွင့်ပြူပဲပွင့်ပြူမျိုးနဲ့မဲစလီဆယ်တော်ကျိုးတရာကိန်းနဲ့အလောင်းလာကောက်တဲ့စစ်သားတွေကိုရက်ခတ်တိုက်ခိုက်တာ၅
ตะคุกุล่ะมั้ยลูกเว้ยပြောว่าดีเลยบลูဖြစ်တာတော့တုံးလုံးတည်တယ်တဲ့တန်ရရပြန်ပြနေတယ်တူလေထပ်တည်တယ်လို့သတင်းရတယ်တန်ရရနဲ့ပြန်ပြနေတယ်သူကိုတဲ့မဲစလီဘက်ချမ်းမှာရှိတဲ့နှုတ်ကလာကောက်ပြီးတဲ့စက်တိတ်ခွဲလာမှာလူနာတန်ကားနဲ့ဒါမှမကွေးစေးုံပို့လိုက်တည်သွားတယ်နော်အဲ့တော့ဂျန်နဲ့အလောင်းတွေကိုတော့နေ့လည်ပိုင်းမှာဒါလက်နက်ကြီးတွေထောက်ပြီးတော့မှာဒါဆက်လက်တွေထောက်ပြီးတော
ကျေးဇူးတွေကပေးကင်းအောင်နေပြီးတော့မှဘူးပေါင်းပါဝင်ကြပါလို့ပြောချင်ပါတယ်။နောက်တစ်ခုကတော့ဟာခါဟာခါမှာစခန်း၄ခုစခန်း၄ခုဟိုတနေ့ကျွန်တော်ပြောတာ၃ခုဒါဒီနေ့ထပ်ပြီးတော့တက်လာတာအပ်ဒေ့ကိုဗျာစခန်း၄ခုတဲ့နော်အဲ့မှာအကြမ်းဖက်ဆက်ကောင်စီဘက်ကအယောက်20နေပါတိစုံးနဲ့လက်နက်က50ခွန်းလက်တောင်ရတယ်နော်ဒရုန်းနဲ့လေဒရုန်းနဲ့ဒရုန်းနဲ့လေရတယ်ခဲရန်နဲ့လေရတယ်ပေါ့
ตอนแรกชนนี่มาเลยเราหนีชีเร่เนาะแล้วในเคียงเราค่อนข้างงานเลยเราเลยยาทาเร่อ๋องานสักคนเลยเราเลยยาทาเร่โดรนนี่เลยไปเลยนู่มานั่งสักกูยันนี่มาหาคำยูจิวากงนี่นี่ช็อตแต่ยังหูแต่หาค่าเปลี่ยนออโต้ตองกงซีซีกันนี่เปลี่ยนแต่ยังยังวิเศษมาไม่ได้ก็เลือดตัวพี่เนาะน้องก็ได้เดียวบ่เนาะน้องก็ข้าวยันนี่ตอนนู้นแต่ยังหูเลยตีวีเนี่ยตีวายเราเอากองจีดีเลยยาเลยบ่ยะเนาะน้องก็เราตาจะไปเมียอะไรกูไอซีซีก็พามาทุบทุบชีนี่เลยบ
ပြုတ်ထုတ်ပြန်ပေးနိုင်ရေပေါ့နော်တောင်းဆိုတယ်တဲ့အဖွဲ့တွေကတော့တောက်လျှောက်တောင်းဆိုနေမှာနော်တိတ်ပြီးတော့မှမရောက်နိုင်ဘူးမဖမ်းစီခြင်းကြောင့်နဲ့တူတယ်နော်နိုင်ငံတကာကရောနိုင်ငံတကာကရောပြည်တွင်းအဖွဲ့တွေကရောနော်တားချစ်ကြမရောက်နိုင်ဒါပေမဲ့ဘယ်လိုပဲဖြစ်မရောက်နိုင်ဘူးပွဲတက်မပြတ်ဘူးနော်မကြခင်အချိန်တုန်းကရာဇဝတ်သားကောင်ရာဇဝတ်ကောင်ဖြစ်တော်မယ်သူကပွဲတက်မပြတ်
ตรุดีบ่ายมาเปียบัวอัตตันตรุๆเลยดีบ่ายมาตรุโหอัตตัชินอัตตัชินไหนเลยบ่เนาะบลูสิทธิ์เนี่ยอัตตัชินได้เลยจนเราเลยสิ้นซาลงไม่เอาเนาะชัดจ้อดิเลยเป็ดเม็ดเนี่ยเปียงไต่ลงเลยดีล่ะเนาะดีลุยอ่ะอะหุดาเราตะคู่ก็เราถ่ายงาพันธุ์เสร็จเลยดิโกเป็ดขึ้นไปถ่ายနိုင်ငံသားดิโกญมาสิทธิ์แต่ก็พันธุ์ซี้หมู่อ่อมาถ่ายဝင်จีจุกก็กั้นกั่วไล่ดิ ဖျားပေးပြီเนาะအဲ့တော့တင်းလာတော့အတူတူเนาะတင်းလာပါအဲ့တော့အဲ့ဒီမှာအချမ်းဘတ်စစ်ကောင်စီရဲ့တန်အမတ်ကိုဒီနေ့ပဲပေါ့เนาะဒါဆင့်ခေါ်ပြီးတော့မှာပြစ်ခတ်မှုပေါ့ရှင်းလင်းချက်ပေးဖို့အတွက်ဆင့်ခေါ်တယ်နောက်ထိုင်းနိုင်ငံသားတွေကိုပြန်လွှတ်ခိုင်းတယ်ပြန်လွှတ်ခိုင်းတယ်ပေါ့เนาะဒီတုန်းက 那么东西人家别打啵喏，然后他阿爸是那个，明妈一拜那的主角，我要拉的拉路，他天天到这个明妈那里去嘛。他问你这个，明妈一拜那主角的户，说的嘛嘞，开农牧民是户嘞，米地一千年人撇死，阿江半部没偷干嘛户嘞，好的别阿拉阿江发达，阿江发达路，表来打喏，这个龙东东啊，明天要的，米地一千年人撇死。 အကျန်းဖတ်မှုကိုမထောက်ခံပါဘူးဥပဒေကြောင်းအရေးယူလို့ရတယ်ဖမ်းလို့ရတယ်တကယ်ရေးပိုင်းတယ်တော့ဖြစ်တယ်ဆိုလို့ရှိရင်လိုက်ဖမ်းလို့ရတယ်နောက်ဒီငါးဖမ်းစစ်လေတွေနဲ့เนาะကျွန်တော်တို့ဒီနေဗီယာတင်မောတွေနဲ့အင်ဂျင်ပါဝါချင်းအတခြားစီပဲလိုက်ဖမ်းလို့ရတယ်မလုပ်ဘူးမလုပ်ဘူးเนาะအဲ့တော့ဒါကတသက်မလုပ်တာပေါ့ဗျာအဲ့တော့ဒါကတော့ပြောရရင်ပြည်ထောင်စုနဲ့ရှင်နာဘက်ကမရောက်န
เอออตองปิ้วหมู่เลยเนาะตาลงเองอ่ะตาลงเองอ่ะแท้เองอ่ะอลนจวนตองเนี่ยหลุပြောอ่ะอะคูอ่ะเองอ่ะอลนจวนตองอยู่เนาะอตองปิ้วหมู่ကိုကန့်ကွက်တဲ့စာစောင်းပေးဖို့ခဲ့ပြီဖြစ်ပြခဲ့တာ ਨੇ ပတ်သက်ပြီးအသေးစိတ်မင်းတို့လာရှင်အသေးစိတ်လာရှင်ဟဲ့ကောင်နေเนาะအသေးစိတ်ပြောကြခဲ့တယ်เนาะဖန်စီထားတဲ့ထိုင်းခေနဲ့အမှုတန်းတွေကိုလည်းအများဆုံးပြန်လှုပ်ပေးဖို့တောင်းဆိုရတယ်เนาะ နောက်တစ်ခါထိုင်းနိုင်ငံသားရေးဝန်ကြီးကလည်းမြန်မာအကြမ်းဖက်စစ်ကောင်စီထံကိုဒါဆိုရင်စရာလုပ်ရက်ပေါ့ဗျာဆိုရင်စရာလုပ်ရက်ဆိုပြီးတော့မှစာတောင်ပေးပို့တယ်ဒါကတော့တန်မန်စကားပေါ့နော်ဆိုရင်စရာလုပ်ရက်ပြောရလို့ရှင်ဟောမင်းတို့လုပ်တာစောက်ပုံမလာဘူးပါလို့ပြောတာအတူတူပဲအာဒါဒါဆောရီပေါ့နော်စောက်ပါပါလို့ဒါမဲ့အဲ့လိုစကလုံးသုံးပါရမယ်အဲ့ရက်ဖက်မှာပြောလို့ရှင်ပေါ့နော်မင်းတို့လုပ
A jump at seconds in Yamata Mabu, sink hole, pipia kate, kazan, but that you shinly bebu. Panzida de Tainanga, Lebu, Mianzo, look bebu. Down so may. Gong jigani abbey. Huh? Gong jigani abbey. Yamata Mazulego. A rocku, Tainanga, the water Tainanga, the water Tainanga, Tain Shida got to Abu Ma, ta, Twissone, Apizagari Pure, I look chinny in the diabo, no? A man got over ya, and the gazaga, a pure and lochin over loader, pitching over bidder. Tamina loader. A few less or a jingrega she,
ဒီရေတက်မှာကျွန်တော်တို့သူနေလို့အကောင်းဆုံးနေရာကဒီပင်လယ်ပြင်ထွက်တဲ့ပင်လယ်ပြင်ထွက်တဲ့တင်မောကြီးမှာလိုက်တဲ့နေရာနေလို့အကောင်းဆုံးနေရာပဲပတ်စံမတရားရတာအဲ့စံမတရားရထိုင်းကသူကထိုင်းရပင်လယ်ကိုရချင်းတယ်ကျင်းတဲ့ခါကျတော့ငါးတန်ရစာတာကကျွန်တော်တို့ကပူပေါ်တယ်ပူပေါ်တော့ဘာလို့ရလဲဆိုတော့အဲ့ရေတက်နဲ့ညှိပြီးတော့မှဒီဘက်မြန်မာကြီးပိုင်နဲ့ထဲမှာငါးဖန်ဆက်လီတွေကိုလာရော
I know when you beat her through Paya laser. I often sell the animal through a seed dinner. True, but some of the seed one, seed dinner. I see you. When I tie on your jagagoni, I see you beer. I see name often went yard, Oconia. Time back up, often sell the idea. Damn you, you lose all that, man. Need say an etchy name. Jagagoni, a diesel. But some die. Now we are going up. You are losing, eh? Oh.ထပ်လူကြီးပဲရတာမဟုတ်ဘူးသူတို့အချိုးကြရအဲချင်းချင်းမြန်မာကျွန်တော်တို့ကြီးတက်ဒီမှာကြတော့ရသမျှကိုအထက်ကကောင်အိတ်ကတဲ့ကုန်ထည့်တာအဲအဲ့ဒီလုပ်ငန်းနဲ့ဆက်ဆက်နေတဲ့ကောင်တော့ပဲပတ်စံရတာအဲရေတက်ကလို့မဟုတ်တင်းပေါ်မှာရှိတဲ့လူအားလုံးရတယ်အားလုံးရသူရဲဘော်ဆိုဘလောက်လူတစ်ချက်ဆိုဘလောက်အဲအဲ့လိုမျိုးပေါ့သူကနဲ့သူတတ်မှတ်ထားတာရှိတယ်အားကမြတားချမ်းတာလားအဲ့ကောင်နဲ့အဲရေတက်ကကောင်နဲ့သူကဒီပင်လယ်ပြင်ထွက်တာတအားကိုထွက်ချင်တာအဲ့သူတို့မနေကြတာတင်မောချင်းတို့ပါတော့အာတင်မောချင်းတို့ဘာရောက်အဲ့တခုတော့ရတယ်သူတို့ဒီရေတက်ကတင်မောတွေလုံးပြန်တင်ရတဲ့အချိန်ဆိုရင်တော့နည်းနည်းရတယ်အဲ့ဒါလည်းပါလဲဆိုတော့အဲကိုလူကိုပြန်ပြီးတော့မှဇက်တူသားစားရတာပေါ့နော်တင်မောချင်းရေတက်ကောင်တွေကသူတို့တင်မောတွေလုံးတင်လာအခါကျလို့ရှင်ဟိုကောင်တွေကထောင်းနေအာဘာမကောင်းညာမကောင်းဘာပြင်ရမယ်ညာပြင်ရမယ်ဘာလုပ်ရမယ်ဆိုတော့အာရေတက်ကောင်တွေအာအဲ့မှာအသက်ကုန်းကုန်းတာပတ်ဆံအဲသူတို့ရသမျှတော့နည်းနည်းအဲ့ယူပြန်ခွဲဝေပေးရတာတင်မောချင်းတင်နေချင်းတနေ့တကအဲ့လိုနေရာတွေမှာရတယ်နောက် viewer တွေမှာနေတဲ့កောင်នេះតែមិនយកပြောတယ်ไอ้အပြင်ထွက်တဲ့កောင်នេះពេញលេပြင်ထွက်တဲ့កောင်នេះအဲ့ဒါအရဆုံးလားไอ้လိုနေရာကိုရဖို့အတွက်လဲဒါရေတက်ထဲမှာငွေပေးပြီးတော့มาไอ้နေရာကိုလဲလူကြတယ်ไอ้လိုမျိုးငကူကလေးကမှသူတို့ကဒီအတိုင်းလှုပ်ထားတာဒါအခုလှုပ်ချင်လို့ကိုလှုပ်တာเนาะလှုပ်ချင်လို့ကိုလှုပ်တာအဘသားတွေကတော့အဘကိုမှားတာပေါ့เนาะအဘကိုမှားไอ้လိုအခြေအနေမျိုးပေါ့เนาะကဲဘယ်လိုရှင်းကြမလဲရှင်းစမ်းဟမ်ပေတုံတန်ရှင်နာဘက်ကတော့ဟလာဗားတယ်အကျံဖတ်အကျံဖတ်ဆိုတဲ့စကားလုံးကိုတုံးရတယ်တယ်ရီဇင်ဆိုတဲ့စကားလုံးကိုတုံးရတယ်နော်အဲ့ဒါကိုမထောက်ခံပါဘူးတဲ့နော်ဘယ်လိုအခြေအနေမျိုးတွင်ဖြစ်စီအကျံဖတ်မှုကိုမထောက်ခံပါဘူးဆိုပြီးပြောရတယ်နော်အခုတော့ကျွန်တော်တို့လာရှိုးနောက်ဆုံးသတင်းပေါ့လာရှိုးယူနန်ပြည်နယ်ကူမင်းမှာတရုတ်ရဲ့ဖိအားပေးမှုနဲ့ MNDA နဲ့အကျံဖတ်စစ်တပ်ဆွေးနွေးတဲ့အဖွဲ့ပေါ့နော်သဘောတူညီမှုအရာတရုတ်နယ်စပ်ဂိတ်တွေဒါပြန်ဖွင့်တယ်လို့သိရတယ်အဲ့တော့တဘောတူညီချက်အသေးစိတ်ကိုတော့ကျွန်တော်တို့မသိရသေးဘူးပေါ့နော်အဲ့တော့ဒီမှာတော့ရက်ကွက်လိုက်တာ MND ခန့်အုပ်ချုပ်ရေးမှုတွေကလူလူနဲ့တွဲဆုံမျိုးမှာတန်ရှင်ရေးတွေလုပ်တယ်နောက်တစ်ခါစီဗင်အခွန်တွေလည်းကောက်မှာမဟုတ်ဘူးတဲ့နော်တရက်စစ်မီးကိစ္စတွေလည်းဒါမီးကျိုးဖြတ်ခိုးခံရမှုခိုးခံရသူတွေကိုလည်းဒါပြန်ပြီးတော့မှပြန်ဝယ်ပြီးတော့မှဒါတက်ဆင်ဖို့ပြောကြားထားတယ်ပေါ့နော်အဲ့တော့ရှမ်းမြောက်လိုင်စင်မဲ့မော်တော်ယာဉ်တွေကို MND ထံမှာလိုင်စင်ပြုလုပ်ဖို့အတည်ပြုထားတယ်အဲ့တော့ MND ကအုပ်ချုပ်ရေးရန်ထဲမှာတာဝန်ထမ်းဆောင်ခဲ့တဲ့ဝန်ထမ်းများအနေနဲ့အဲမလာမေအွန်လိုင်းစစ်တက်လို့ပေါ့နော်ဒါလက်ယူလက်ပေးနော်မလုပ်ဖို့အတွက်ညွှန်ကြားထားတယ်လက်စားလိုက်စီစစ်တွေ့ရှင်ပြင်းပြင်းထန်ထန်အရေးယူပါမယ်လို့ပြောထားတယ်ဟုတ်တယ်လေလောလောငန်းငါပေးထားတာနော်လောလောငန်းငါပေးထားတာကျွန်တော်တို့ကဒီလက်စားမှုပေါ့ဗျာဒီခြားစားမှုကြီးကကျွန်တော်တို့တိုင်းပြည်မှာအမြင့်ကတော်တော်တွယ်နေပြီနော်အဲ့တော့ဖြည်းဖြည်းချင်းတော့လုပ်ရမှာပေါ့နော်အဲ့တော့ဖုန်းလျက်စင်ပြီးဖုန်းလိုင်းတွေလည်းကောင်းကောင်းမွန်မွန်ရရှိနေပါပြီတဲ့နော်အဲ့တော့ပြန်လာကြတဲ့စစ်ဆောင်တွေကိုလည်းရက်ကအုပ်ချုပ်ရေးမှုတွေကဒါမလာစစ်တထောက်ခံသူဟုတ်မဟုတ်စစ်မှုထမ်းရဲမှုထမ်းဟုတ်မဟုတ်စီဒီအမ်မလုပ်တဲ့စစ်တပ်ဝန်ထမ်းဟုတ်မဟုတ်ဒါပြုစုလာတဲ့ဆင်းနေနဲ့တိုက်ဆန်စစ်ဆင်းနေတယ်တဲ့အဲ့တော့မပြန်ကြနိုင်ပေါ့နော်လစ်သွားကြပြီပေါ့နော်ဒါကတော့သဘောတူညီမှုရပြီမဲ့အဲလာရှိုးတို့ MND ရဲ့အုပ်ချုပ်ရန်နေရာတွေသူ့ရဲ့လက်ထံမှာပဲပြန်လဲလဲပတ်နေတဲ့ဆိုတော့သဘောရှိတာပေါ့နော်အဲ့တော့လာရှိုးကိုပြန်တိုက်မယ်ဆိုတဲ့ဟာတွေတော့ငိုပြီပေါ့ဗျာငိုပြီပေါ့နော်ဟိုကအင်းစေးပဲအုပ်ချုပ်ရေးလုပ်နေပြီအဲ့မှာချင်းရှိဦးကအလန်တင်တာကိုပြောနေသေးတယ်နော်အာမြန်မာနိုင်ငံအလန်ထိတ်ဆုံးအမှန်တော့ကျွန်တော်တို့ကဒီအလန်ကိုကျွန်တော်တို့ကဟိုမကြိုက်လို့မဟုတ်ဘူးမကြိုက်တာလည်းပေါ့ဗျာဒါမင်းအောင်လိုင်းစစ်တပ်ကလှုပ်ထားတဲ့အလန်မှုလို့ကျွန်တော်တို့ကကန့်လန့်တိုက်တာပဲရှိတယ်နိုင်ငံတော်ရဲ့အလန်ကတော့
ပြောလို့ရှိရင်ကျွန်တော်တို့ဖက်ဒရယ်နိုင်ငံကိုသွားရစွာနိုင်ငံတော်ရဲ့အလံရောထိတ်ဆုံးမှာရောရှိရမှာပေါ့နော်တော်တော်စေတော့ဒါနိုင်ငံတော်အလံဖြစ်တက်သွားတော့ဟာဟိုကောင်းကြီးရက်ကွာမှာပြောနေကြတာဒီလားနော်နောက်ဆုံးတော့ဒီလိုပဲဖြစ်ရမယ်ဒီလေအေးလေအခုတော့နောက်ဆုံးကဒီလိုပဲဖြစ်သွားပါပြီနော်လာရှိုးကိုကျွန်တော်တို့ အဲနဘာကအနီးဆုံးမှာရှိတဲ့ကာကင်းစခန်းတစ်ခုကိုကျွန်တော်တို့အာရခတ်တော်အေကထပ်မံသိမ်းပိုက်လိုက်ပါတယ်နော်အဲ့ဒီနေရာတွေကတော့နော်စစ်ပေးဆောင်စခန်းမှာတက်ဆွဲနေယူထားတဲ့နေရာယူထားတဲ့တက်စခန်းနောက်မဟာကန်းနာရုံတက်ဦးကျောင်းမှာတက်ဆွဲထားတဲ့တက်စခန်းနောက်လေရင်ကွင်းမြို့ဟောင်းမှာတက်ဆွဲထားတဲ့တက်စခန်တွေဖြစ်တယ်လို့သိရပါတယ်ဒါလေးတွေကတော့သတင်းတွေပေါ့ဗျာအဲ့တော့ရီယက်ရှင်လေးနည်းန
ဒီကောင်းနေရှိတဲ့နေရာတိုင်းကဒီလိုလိုသူတွေစိတ်ပြေချောင်းဘွားရောက်ရတယ်။အင်းဒီကောင်းနေရှိတဲ့နေရာတိုင်းကဒီစီဥစ္စာဘိုးခံရတယ်ပြင်ကြီးကမြို့တွေအကုန်လုံးပျက်စီးတယ်။အင်းဒါကျွန်တော်မိတ်ဆွေတွေပြည်တဲ့အတိုင်းမြင်တဲ့အတိုင်းမှာဟုတ်တယ်မလား။အဲ့တော့ကျွန်တော်ဆက်မဖြစ်ချင်ဘူး။ဒါချင်းနေပဲကျွန်တော်တို့ဆက်ပြီးတော့အဲ့လိုမျိုးပျက်စီးဆုံးချောင်းတာတွေကိုမခံချင်ဘူး။အင်းဒ
Yang dong tak jilat. Jangan si saya new. Ini masing di PLNE. Turi utau ni apa ni? Ga. Mereka tengchou tanai mi sorry mac jingga cari topi ni. Bi ini mereka tu tengchou dek kala aduhi mah be. Si saya new tapi new lom piaca ke ada. Oh babi, oh babi. Kalau di kau ni mereka lo. Di kau cium hot tu dia cium hot cium tu bau no. Tapi cium tu bau terima mah di kau ni ga. Adi sah caw ni. Tu di kau no. Adi sah caw ni bau mo. Tu ni mereka lo. คนสามอ๋อเนี่ยเนาะปุ๊บกี่ตัวเสียก่อนปุ๊บกี่ตัวเสียก่อนเนาะแล้วที่เขาเนี่ยก็จังเทศสูเรตบ่าวบ่แล้วคุณอาเปียวอะไรซีไซมิวอะเฟียนาลีก็เฟียนาลูกบ่เนาะเฟียนาลูกก็ทิ้งเช่าท่าเลยทิ้งเช่าท่าแล้วว่าไปรูปยาจ้าวอะไรที่เขาเนี่ยทิ้งเช่ารูปยาจ้าทิ้งเช่าท่าไหนมีเปียวบีโร่มีว่าส่งเช่าเนี่ยว่าปยาจ้าเลยว่าเจสซี่เลยว่าอีทุกทิ้งเช่าท่าทุกลูมิวตุทิ้งเช่าท่าอะไร เออเมนูอะไรบ้างพี่ลูกเสร็จแล้วกูไปทุยหัวกูปองเจ๊กันเนี่ยอืมไปทุยหัวกูไปรูปองเจ๊กันเนี่ยเมนูอะไรเมนูกองนี้ได้นะเช่นเมนูซีโอมาซีโลมาเมนูซูปองโยมาเมนูดีอาณาเช่นดีเนาะเมนูจงพิวนี่เลยตะเข็งกูเมนูเลดเวมิตายามาพี่ว่าเราเชื่อว่าเอ๊ะเดี๋ยวสับเอาไว้เนาะเอ๊ะเดี๋ยวสับเอามิวเดี๋ยวสับเอาเราเนาะมิวเดี๋ยวสับเอาเราไปรูปเดี๋ยวสับเอาเราเลยเมนูกองนี้ก็ แล้วบางคนมีอายุเยอะเลยน้องคนสาวมีน้องคนนี้ลูกคนนี้มีอายุมีน้องสาวอายุเนี่ยน่ามองดูนะเอ้ยดาวมีไหมมีน้องที่ตามมาสิเดียวโอ้ได้ยังไงเปล่ามีอายุมีน้องสาวอายุเนี่ยน่าบีบออกมาเปล่ามีอายุตีเนี่ยนี่พูดอยู่ตัวละเนี่ยมีน้องพี่คนนี้เลยมีน้องพี่คนนี้เลยยังไงอายุยังไม่หนีกูมีน้องที่ตามกันลุงยูริกาอะไรอยู่อามาเทนี่ด้วยตัวเย่อายุอีกคน อายุอีกคนพมิวตัวเต็มหัวหูหนาวมาจังเลยมิโนมิโนพี่คนนี้ยังยังยี่สุราก้าโอ้โหว่ามันง่ายยังจะไม่ว่าชาวฟิสซาตาลุยามะเนาะยังไงเอ้ยซากามะไอ้ตงกูยานี่อ่ะมิโนพี่คนนี้ยังยังยี่เว้ยอะไรสุยากิมิโนดาวพี่ว่าเด็กเอ๋อมิโนจ้าโรเนาะเด็กเด็กแก่มาไม่โดนละตันชี้ยาเลยไม่เจ้าตัวนี้ช่วยด้วยนี่ลูกบ้านคนนี้มีอายมิโนก่อนนี่มิโนอยู่ร้านนี้ สาเหตุยังไงลิงอาจจะสอบไปเลยจ้ะเนี่ยไม่รู้จ้ะที่ด้าฟังอยู่ตัวเดียวเราดังเขาฟูที่ด้าฟังอยู่ยี่สุดละกันลู่ดูยี่ลู่เนื้อมูสเนี่ยลู่เนื้อมูเส้นจ้ะไอ้มาลู่เนื้อมูเส้นจ้ะเนี่ยปลาลายมากะปลาเลยสุดลู่รีเย่ตัวอีกคนพูดอยู่ตัวเดิมหูแต่ไม่รู้ปูแต่ยังไงปลาดีเลยปลาดีแต่ยังไงพี่รู้หรอปลาดีไม่รู้ปีอะไรเจนี่เนี่ยแบบตัวมาตายยังไงนะแต่นี่ตอนนี้สามเอ สาบุลงไหมเป็นเอียไหมเป็นไม่ถูกมีไว้ไหมที่ต้องกูไปตีเนี่ยเนี่ยพี่ว่ามีบาดาตาดนาเมนูโอ้พี่ว่าเราเชื่อปูตายนาเรียบาดาอีกอย่างกันใช่เนี่ยแล้วไอ้อาเนจักกูบอกเนาะไอ้อาเนจักไอ้เหนียวกันมีรู้เมนูว่าปูตายนาเรียวแหลมมาอย่างตัวอีกคนแหลมมาอย่างเมนูกองเนี่ยเมนูอยากกูจูดเลยเล่าหนี้เลยส่วนเทียนชาเลย
Kau tu lain juga. Tapi air luri lumia aku tu lalu ni lah. Kalau tu luka di sisi saya, tapi ni cuma menu juga. Jadi kau itu mah, ada orang mah mempercuri usaha kau ini, ni bongcek kain ali. Betul ke air mew pihak siar? Menu pihak siar, bawa mah pihak. Kau tu lain juga, buat dah ini apa? Menu mah macam tapau asyik, no? Ama so itu lu tengok tanai ni lu, tupiak tanai. No, at the box, dong ma, apa sih macam mana? Kenyang meli. Eh boh, gua min, betul yo kau yo bongjek kan, kai malam min, you apa jaja bigo, konsen orang ye. Dem lah, aku ada lu tengok ni ni lepiat ni, lu tengok ni kala tu ima, lu si saya demi lu apa jaja ke? Di lu apa sih jadu lu sepi lu macam cegu dah, cincin ni lemen. เออปัทวีปัทวีตัวอยู่มั้งงงไปแล้วบอกว่าเออเมื่อไหร่สุดจะปัทวีอ่ะเออเมนูตัวเชิงใจเองเมนูอุ้งสุอาทิตย์จันทร์สองอาทิตย์ตั้งอะไรไหมเนาะเมนูอุ้งสุแต่เจ้าหมูโลดีกว่านี่กูเจ้าโลกอะไต่เขาอย่างไรดีกว่านี่ชิ้นนี้ตัวเองเจ้าโลกพี่ดูดูดูอย่างโลกใครอย่างอ่ะลูกเจ้าโลกไต่เขาอย่างไรพี่เด็กเจ้าโลกตัวสักข้าวตัวเต็งนะมึงตัวโลกสักข้าวนี่กูเจ้าโลกตัวตักไต่ใครดามเขาบุเจ้าโลกเนี่ยมีได้มาชงนี่ลูกไอ้
เนาะมินูก็นี่เนาะมินูโบปิดุเสร็จดิปิดุเสร็จดิเนาะจนตะบอกดิเนาะมินูตะไมจองนี่หล่นเปียออกมาเนาะชิชิเปียอย่างกูเองไว้เนี่ยมาชี้นี่แหละอไมค์กูไอ้อไมค์ชิ้นนี่มากว่าโหตั่นชิ้นน่ะไอ้อไมค์อไมค์ก็เมนูเนาะอไมค์ก็เมนูชิ้นเปียมาเนาะมินูอไมค์ดิชิ้นเปียมาดิล่ะบาเปิ้ลโหลดิล่ะ เอ้เมนูอ่ะวรันพี่รูมิสซ่าไอ้โหลกองမျိုးကိုပထွေးခေါ်နေလို့เนาะအဲ့တော့เมนูလည်းအမိုက်ပဲအတူတူပဲအမိုက်ကเมนูเนาะခွန်သူတွေတို့อ่ะအမိုက်မဟုတ်ခွန်သူတွေတို့လည်းအမိုက်ရှင်းလင်းရေးအိမ်ထဲမှာเมนูအမိုက်ဝင်ယူနေတာเนาะတိုင်းပြည်တဲ့တန်ဇာတာလည်းเมนูလို့ကိုဦးမီရူဘီဒရဂွန်တို့ဘာလို့ပေါ့ကွာเนาะဒါလေးကတော့လူတိုင်းသိတဲ့ဟာလေးပါเนาะနောက်ကြရင်တို့တို့ဒီပိုးပြည်သူစစ်အကြောင်းကျွန်တ
ไอ้ห่าไม่ญิงญังอีสู่เราไม่เปียวเนี่ยเนาะงารู้ปิดดูดิญิงจ้างผู้อั่วไม่เอาไหนกูปี้มามาญิงจ้างไม่อภิเษกหมู่กันญิงญังอีเสมมาบ่เข้าตาให้ก่อนเองมิตายนาสู่มิตีอ่ะเมมิหน้าเลยอ่ะเมปะดุปะดุกูมามาณีเสียมะรู้กว่าโกมากูเยยัดติเจกูเยกูวันปะทั้งกูเยเนาะลุ่ละขึ้นอภิเษกว่าสิอ่ะเมไม่เอาไหนกูมามาญิงจ้างไม่สู่อ่ะญิงญังอีเสมมาบ่เข้าตาให้ก่อนเองมิตายนาสู่มิตีอ่ะเมมิหน้าเลยอ่ะเมปะดุปะดุกูมามาณีเส
Dah leh minu dia. Tapi minu apa? Pasai nara dia, mianyi beli gua, no? Pasai nara dia, mianyi beli. Tapi ni aku di tai boleh ke? Di tolan iya. Nyincam boleh tai ni esok minu boleh bawa tak, no? Minu lu jual ciri lo, bawa apa bawa? Lulu tak bersih, jual lu tak siap lulu. No, lulu bersih, jual lu tak siap, gua malu lah. Asa kereta jalan roga, ni cahaya lu jilo, ni cahaya juga lah. Ni cahaya
ไม่เอาไหนไปเลยยิงใจยาวมาลูดูปัวตูดแต่มันไม่รู้ปูปีดูปูปีดูดิเปล่าเมียตูดแต่ละลูเลยเปล่าเมียตูดแต่ละลูอืมไม่รู้เว้ยเนาะโดนเลยอะโดนเราบีเลียนเนี่ยจีเชนตาตัวอะไรก็เนาะปูปีดูอะไรทำเว้ยเนาะตอนนี้ตอนนี้ตายยาตัวเมย์ซาบุตาบุยามะที่รู้แต่ฉันยังดีกว่ายายไม่รู้ดาวยิงใจมีรู้ไม่รู้รู้ไม่เจนเท่าเนาะรู้รู้ใส่จุยอะไรเอาเรื่องมาละเออรู้รู้ ยังไงดูยังไงเนี่ยสับปีเลยจ้าบุ๋มจูซานเนี่ยดูเจ้าเจนเนี่ยคอนเสิร์ตอย่างนี้เนาะจะเชิญใจเนาะไม่รู้ว่าที่จะเต็งยังไงส่วนไหนพวกจะเต็งยังไงเลยไหมเนาะอะไรก็เจ้าเจนมาโอเคป่ะจะมาเดินสำรวจที่นี่เราไปอารมณ์เจสุมย้ายที่มา